သက်40လောက်ကြာနားကျင်တာနားကျင်နေဆိုတော့ဟိုကျွန်တော်တို့ကမွေးဖွားလာတဲ့ကွာအာမနေ့အရာထားအလုတ်စင်းထမင်းစားအဲ့အဲ့အဲ့လိုအဲ့လိုစားခဲ့ယူကျွန်တော်မကြိုက်ဘူးဗျာမကြိုက်တော့ကျွန်တော်ကကြီးလာတယ်ဆိုရင်ကျွန်တော်40လောက်ကြာရင်ကျွန်တော်ဝင်ပလန်ကြောက်တစ်ခုရှိမယ်တလားကိုကျွန်တော်အလုံးမလုတ်ကပဲနေတော့သူပတ်ဆက်ဝင်နေပဲပေါ့လေဟိုတရားပြတရားနေရာပြတရားဝင်နေပြီးတော့ကျွန်တော်ကိုလုံးရှင်ရဲ့အလုတ်ကိုလုံးနေရတာမျိုးသဘောကြာကြီးပဲဒါတိုင်းပတ်ဆက်တော့မရှိပလန်တော့ကြီးပဲပတ်ဆက်တော့မရှိတချင်းနေပြန်လောက်ချင်းနဲ့အာရှိုးပွဲတွေပိတ်သက်တွေနဲ့ပြန်ဆိုချင်သေးတာပေါ့။ကိုလည်းကောင်းလေး quality ကောင်းတဲ့တချင်းလေးတွေပေးချင်တယ်ပေါ့။ကျွန်တော်တို့အနေထားနဲ့ကတနိုင်ငံလုံးနီးပါးသိဖို့ဆိုတာကဖះမှာဆူတောင်းလဲဖះလဲလုပ်ပေးနိုင်အောင်မဟုတ်ဘူးလေနော်။အာဆိုတော့ဒီဟိုသူတို့လည်းပြိုင်ပွဲရလူတွေလည်းသူတို့ကလည်းသူအချိုးမြတ်တစ်ခုရတယ်ကျွန်တော်လည်းကျွန်တော်တို့လူသိရဆိုတဲ့အချိုးမြတ်တစ်ခုလည်းရတယ်ဆိုတော့ပြိုင်ပွဲကကျွန်တော်တို့အတွက်အများကြီးထောက်ကူဖြစ်တယ်။အာဒီမရှိတဲ့သူတွေအတွက်ပေါ့လေအများကြီးထောက်ကူပြုတဲ့ပြိုင်ပွဲပါဗျာအိမ်မှာတော့ကျွန်တော်အဖိုးကြီးလို့ခေါ်ကြတယ်အဖိုးကြီးဆိုတော့အဖိုးကြီးလုပ်တယ်ပေါ့လေအာဟိုမှာအဆောင်ဖွင့်ပြီးတော့အဆောင်ငါးစားတာတို့အဲတဲကံဖွင့်တဲကံငါးစားတာလို့မျိုးပေါ့ကော်တီဒွန်းတလိုက်စီဝါရေးတွေပေါ့လေဝင်ရောက်ထုတ်ကြီးအမျက်ကျန်းတဲ့စီဝါရေးကျွန်တော်ကသိစိတ်ဝင်စားဘူးအဲ့လိုမျိုးကိုတခါလှုပ်ထားပြီးတော့ဝင်ငွေရတဲ့စားတွေကိုစိတ်ဝင်စားတာရွှေစုတာတော့အဲ့လိုမျိုးမြေစုတာတော့သဘောကျတယ်ဘယ်ရှိတော့မှာတော့ကိုဗစ်ကာလပြီးတော့ဝင်ငွေကဘာမှမရှိတော့ဘူးလေဟိုပွဲတွေလည်းမဆိုးပြတော့ဘူးမဆိုးပြတော့တော့ကိုကဒီစိတ်သားရတွေလည်းအကုန်တာပဲအိမ်လဲဆောက်လိုက်တော့မရှိတော့ဘူးမရှိဘူးရဲ့ကြောက်တာကျွန်တော်ခုနကကျွန်တော်အဖိုးကြီးဆိုတော့အော်ကိုလှုပ်ရှင်တာတော့အများကြီးလေအခုဆိုကျွန်တော် YouTube တွေပါ run နေဗျာ run နေဆိုတော့အခုဆိုရင်လည်း subscriber 3000ပြည့်တော့မယ်အသိပြတော့ save button လိုချင်တော့လေအာဆိုတော့အဲ့လိုမျိုးကျွန်တော်အဲ့လိုမျိုးဒီဗီဒီယိုရိုက်ပြီးတော့ဝင်ဝင်မြဲဝင်နေတဲ့အစမျိုးစိတ်ဝင်စားတာအဲ့လိုမျိုးချမ်းသာလောက်တော့အသိနဲ့ချီတော့တိတိတန် YouTube လောက်တဲ့သူသိပါပါအဲ့လိုကျွန်တော်ဝင်ပါမိမတော့ဗာစင်ဖြစ်တယ်ဆိုတော့ဟိုဒီကြံခဲ့တဲ့သူ့မွေးနေတော့ဟိုရွှေလေးလက်ဆောင်ပေးဖြစ်တယ်ပေါ့လေရွှေပေါ့လက်ကောက်လေးပေါ့သူကာဒီယားလက်ကောက်လေးဝတ်ချင်တယ်ဆိုတော့ပါအဲ့ဒါလည်းပေါ့ပပပါပဲဟိုအရန်ကရောကျွန်တော်သိပြီးတော့social media ပေါ်တိတ်တော့မတင်ပြဖို့ပြအောင်ကြိုက်တာပေါ့လေမိမဆိုတာမိန်ကလေးဆိုတာအစင်တာမကြိုက်တဲ့ဆိုတာလာခေါ်ပြပဲပါအဲ့ဒါဟိုရှိတော့မကြိုက်သူလည်းရှိမှာပေါ့လေဟိုတော်တော်များများခေလုံငယ်တွေကတော့များတော့သူများဝှစ်ချင်တာဝှစ်ချင်တာပဲတော့ပြီးတော့ကိုယောက်ျားကိုချစ်သူကပေးတဲ့လက်ဆောင်ဆိုပူတော်လိုချင်ကြသေးတာဟိုဆိုတော့ဟိုကိုပေးပြတာပေါ့ဒီဘွားကြီးကတော့ကရာသင်နန်းပေါ့လေအဓိက main ကတော့ကရာသင်နန်းလောက်တယ်ကျွန်းနာမည်နဲ့ကရာထုတ်ထားတယ်အဲကရာရောင်းတယ်ပေါ့လေအဲဒီ music နဲ့ပတ်သက်တဲ့အလုပ်လေးလုပ်ပြတာပေါ့ဟုတ်အာအဲ့ဒါလေဟိုကိုယ့်ရဲ့အနာဂတ်ပေါ့လေကျွန်တော်ကဟိုလူရတာဘာမှမဟုတ်တာနည်းနည်းတော့ပြောဆိုဖင်ကောင်းကျယ်တော့အာဆိုတော့ဟိုအသက်40လောက်ကြာရင်နားကျင်တာနားကျင်တယ်ဆိုတော့ဟိုကျွန်တော်ကမွေးဖွားလာတဲ့ကွာအာမနေ့အရာထားအလုတ်စင်းထမင်းစားအဲ့အဲ့ဒါမျိုးအဲ့လိုစားခဲ့ယူကျွန်တော်မကြိုက်ဘူးဗျာမကြိုက်တော့ကျွန်တော်ကကြီးလာတယ်ဆိုရင်ကျွန်တော်40လောက်ကြာရင်ကျွန်တော်ဝင်ပလန်ကြောက်တစ်ခုရှိမယ်တလားဟိုကျွန်တော်အလုံးမလုတ်ကပဲနေတော့သူပတ်သက်ဝင်နေမှာပေါ့လေဟိုတရားပြတရားနေရာပြတရားဝင်နေပြီးတော့ကျွန်တော်ကိုလုံးရှင်ရဲ့အလုပ်ကိုလုပ်နေရတာမျိုးသဘောကျတယ်အဲဆိုတော့40လောက်ကျရင်တော့အလုပ်တွေမလုပ်တော့ပဲနားကျင်တယ်ကိုဝါဒနာပါလုပ်ရှင်တာပေါ့လေအဲ့ဒါအဝေးကြီးမှန်းချက်ရှိတာတော့ရှိတယ်ဟိုမှာဆိုတော့ဟိုမှာထထားပါတော့ကျွန်တော် Aerobino ကကျွန်တော်စုဝေထားတဲ့ခြံရှိတယ်ဗျာအဲ့ဒါကျွန်တော်ဘောလုံးကွင်းလုပ်လိုက်တယ်ဘောလုံးကွင်းလုပ်လိုက်တော့ကျွန်တော်ပြောရရှုံးတယ်ပေါ့ဗျာအာကျွန်တော်ကဒီတောဘက်ရောက်သွားတာပေါ့ကျွန်တော်ရဲ့ခြံကအဲဒါမဲ့တော့တက္ကသိုလ်ကျောင်းလည်းတော့နီးတယ်ကျွန်တော်ပတ်သက်ရှိတယ်ဆိုရင်တော့ရှိလာခဲ့ရင်ပေါ့လေအဲအမှားကျွန်တော်အဆောင်ဒါမှမဟုတ်တဲကူကန်တခုခုပေါ့လောက်ပေါ်တော့ရှိတယ်ပလန်တော့ကြီးပဲကြီးပဲဒါတော့ပတ်သက်တော့မရှိပလန်တော့ကြီးပဲပတ်သက်တော့မရှိသွားသမီးကတော့ဖြစ်နိုင်တယ်ဆိုရင်တော့နှစ်ယောက်ပေါ့လေဒါမဲ့မိမတော့ပြောပါတယ်နောက်တစ်ယောက်ယူတယ်ဆိုရင်အခုသမီးကိုဟိုချစ်ပေါ်လာမှဆိုတော့သူကတယောက်ပဲယူမယ်လို့ပြောတယ်ပေါ့ကိုကတော့ကြာကြာတော့ထပ်လို့ချင်းသေးတာပေါ့ဒါပဲလေဟိုပင်မနဲ့လေးတော့တခိတယောက်ထိန်းသိမ်းရတာဟိုပြုစုရတာပြုထောင်ရတာအဲ့လောက်ကြီးမလွယ်ဘူးလေနော်အာဆိုတော့ကိုအချင်းနေတစ်ခုရောက်တော့မှပဲယူလာကောင်းတယ်အာဒါကတော့ကျွန်တော်မိုက်ကင်ရလေလေနော်အာဟိုဆိုတော့ရဲနောက်ဆိုတာစသတိရဆိုတော့လေတိုင်ပွဲကတည်တယ်ပြိုင်ပွဲတည်ပြီးတော့ကျွန်တော်လည်းငားနေလောက်ကိုဒီအဆိုတချင်းဆိုတဲ့တဲမှာရှိုးလိုက်ဆိုရဲမိုက်ကြီးပဲကင်ခဲ့တာဆိုတော့ဒီအိုက်မကန်ရတော့ဆိုတော့ကုလုကလန်တော့ဖြစ်တာပေါ့လေနော်
ဆိုတော့အချိန်တစ်ခုရရင်တော့တချင်းနေပြန်လောက်ခြင်းနဲ့ရှိုးပွဲတွေပိတ်သက်တွေနဲ့ပြန်ဆိုခြင်းသေးတာပေါ့ကိုလည်းကောင်းကောင်းလေး quality ကောင်းတဲ့တချင်းလေးတွေပေးခြင်းနဲ့ပေါ့အချိန်နေအကြောင်းအရောမို့လေနော်အချိန်အကြောင်းအရောမဆိုဖြစ်သေးတာပေါ့ဟုတ်တချင်းကျတော့ပြန်ဆိုမှာပါဟုတ်အားလောနာပေါ့လောနာပေါ့အားတချင်းကဟိုကြောင့်ခက်ပြောလို့ပဲမိုက်ကင်ဆိုတော့မိုက်ပဲကင်နေတာနော်ဘသူကဟိုဒီအပြင်လောက်နေလောက်ရှင်ပါတော့နော်ကျွန်တော်လည်းကရာတင်မလို့တစ်ခါလည်းမတွေ့ခဲ့ဘူးဟိုကရာရောက်မလို့တစ်ခါမတွေ့ခဲ့ဘူးဗျာအာဒီလိုမိုက်မကင်တော့ဘဲနဲ့အနေဖို့လည်းမတွေ့ခဲ့ဘူးဆိုတော့ဟိုတကယ်မဆိုရတဲ့အခါမျိုးမှာမဆိုတော့တဲ့အချိန်မျိုးမှာတော့လွမ်းတာပေါ့ငါကိုနယ်လေးပတ်ခဲ့တာကိုမနာခင်ကိုဗစ်ဖြစ်ခင်ကဆိုရင်ကိုဗစ်ဖြစ်ဖို့တဲ့မပိတ်ခင်မှာကျွန်တော်ကဒီ show အပွဲ25ပွဲထဲလဲအာဒီ road show ထွက်ခဲ့တာဆိုတော့ကျုပ်တက်ကြီးပြားသူကပြေးနေနေနဲ့ဖြက်လိုက်ဖြက်ရည်လို့ဖြစ်သွားတော့လွမ်းလာပေါ့လွမ်းလာပေါ့ဒီချင်းဆိုတဲ့လိုက်လေးလွမ်းလာပေါ့ဟုတ်အပြိုင်ခွဲကကျွန်တော်တို့ကမန်တိုင်းပြောရင်ဒါကျေးဇူးရှင်ပါပဲအများတန်းလဲဒါခါရတ်ထားရမယ်အများတန်းလေးစားရမယ်ပြိုင်ခွဲပေါ့လေဟောကျွန်တော်တို့အနေထားနဲ့ကတနိုင်ငံလုံးဒီပါတီးဖို့ဆိုတာကဖျားမှဆူတောင်းလဲဖျားလဲလုပ်ပေးနိုင်အောင်မဟုတ်ဘူးလေနော်အာဆိုတော့ဒီဟိုသူတို့လဲပြိုင်ပွဲရလူတွေလည်းတို့ရလည်းသူအကျိုးများတစ်ခုရတယ်ကျွန်တော်လည်းကျွန်တော်တို့လူတည်ရဆိုတဲ့အကျိုးများတစ်ခုလည်းရရဆိုတော့ပြိုင်ပွဲကကျွန်တော်တို့အများကြီးထောက်ကူဖြစ်တယ်အာဒီမရှိတဲ့သူတွေအတွက်ပေါ့လေအများကြီးထောက်ကူပြုတဲ့ပြိုင်ပွဲပါဗျာဟုတ်အာအဲ့ဒါတော့အများကြီးပေါ့လေအများကြီးပေါ့အများကြီးသင်ယူရတာပေါ့လေနော်အာကို့ပေါ်ကောင်းတဲ့သူရောမကောင်းတဲ့သူရောအများကြီးအများကြီးကြုံရသလိုဟိုကိုနဲ့ရန်သားရန်ရိုးရန်သားမရှိဘဲနဲ့လည်းအလကားနေအစဲခံတာလည်းရှိရပါလေအာဆိုတော့အစံတော်တော့ခံစားတာပေါ့လေနော်ကိုကဟိုဘာလဲပေါ့ကိုအပြစ်မှတော့ရန်ဖြစ်တဲ့လူမဟုတ်တော့ရန်လဲရှောင်တော့လေအဘာဖြစ်လို့ငါ့ကိုဆဲနေကြရလဲပေါ့အဲ့ဘာလဲငါစားသုံးမချလို့ပဲနေမှာပေါ့ကိုကိုတွေးတာပေါ့လေအာဆိုတော့သူတို့မဆဲရအောင်တော့ပူချိုးစားမှာပေါ့လေဒါတော့အောက်နောက်တဲ့ရိုက်သွင်းရတာပေါ့ဟုတ်အာဂီတာနဲ့ပတ်သက်ပြီးတော့တချင်းကတော့ရေးဟိုအဒီရွေးဆိုရေးတယ်ပြန်စိတ်လာတယ်ကျွန်တော်တချင်းပြန်ပြီးတော့တပုတ်ဆက်နှစ်ပုတ်ဆက်ထုတ်ခြင်းတယ်ပေါ့လေအာထုတ်ခြင်းတယ်အာပူကောင်းတဲ့ဥစားလေးပေးခြင်းတယ်ပေးခြင်းတယ်ဆိုတာလေဟိုအများကြီးလေးလေးလာတယ်ကျွန်တော်သီရိုတင်တဲ့လက်တက်တယ်ကိုကိုတိုင်းလည်းဂီတာလေးချင်းတယ်အာမျူစစ်ကိုပြောင်းနားထောင်တဲ့သူကိုကောင်းကောင်းလေးပေးချင်တာပေါ့လေဟုတ်အဲ့ဒါစူးစမ်းဖြစ်တယ်ပေါ့အာပြီးတော့အာဒီတခြားမတူရဒုတိယနေတည်းတီးတဲ့ချင်တယ်ဟိုမှာကျွန်တော်ကဂီတာတီးတဲ့ဆိုတော့ဟိုမှာတယောပေါ့တယောတော့ငါတို့အခြေခံတော့ရှိပါတယ်ဒါပေမဲ့မတီးတာကြိုက်ဆိုတော့မတီးတော့ဘူးပေါ့ပြီးတော့ဒီကီးဘုတ်ပေါ့ကီးဘုတ်လည်းကျွန်တော်သင်တယ်ပေါ့ပြီးတော့ဒီမျူစစ်ပရိုဂျူတာကွန်ပျူတာမျူစစ်လည်းကျွန်တော်လေ့လာနေတယ်ဟုတ်အာတမိတွက်ကတော့ဘာလုပ်ပေးဖို့ရှိလဲဆိုတော့ကိုလုပ်ပေးတဲ့အရာရာတမိတွက်ပါပဲအရာရာသူ့တွက်ပါပဲတချင်ကတော့သူ့တွက်မွေးကလေးရေးထားတာအစတက်လို့မရဘူးပြင်အာဒါကိုကိုမကြိုက်တာပေါ့လေအာကိုဒီတဲ့ကောင်းအောင်ရေးနိုင်ရထင်လို့လေအာဟောမကြိုက်သေးတာကြောင့်စောင်းစောင်းတဲ့သူများပြောပြဖြစ်လာတော့မဟုတ်ဟုတ်ဟုတ်အာအာတော့မကြာနိုင်ပါဘူးမကြာနိုင်ပါဘူးဟုတ်အဓိကသူမွေးတဲ့နေ့ကကျွန်တော်စိတ်ခံစားချက်ရဲ့အာသူငိုတာတွေ့တဲ့အချိန်ပေါ့လေသူမျက်ဝါးထည့်နေမြင်လိုက်ရတဲ့အချိန်မှာခံစားရတဲ့ခံစားချက်ပေါ့အဲ့ဒါလေးပါအာအဲ့လိုပေါ့ဒီကတော့ဟိုအနာနာသူတိုင်းခံစားဖို့ဈေးဖို့အတွက်စာရဲကျွန်တော်ခံစားချက်လေးပေါ့လေကျွန်တော်သမီးအမွေးတဲ့အခါမှာဖြစ်လာတဲ့ခံစားချက်လေးကိုကျွန်တော်သမီးကြည့်လိုက်တဲ့အချိန်ကျပြန်ပြီးနားထောင်သိချင်တာပါဟိုအများကြီးတော့မယူရဲပါအဲ့တော့သမီးတို့ကဒီကိုတက်နိုင်တယ်လူပြည်ကြတဲ့ခံစားချက်ကိုတစ်ချင်းဟုတ်ကဲ့ဟုတ်ကဲ့ဗျာအစားထုတ်ဖို့ပါဟိုကျွန်တော်လည်းဟိုကျေးတချင်းဖြစ်တယ်ဗျာသွားစီရိုသွားဗန်နဲ့တီတချင်းသွင်းလိုက်တယ်လည်းဖြစ်တယ်ဒါပေမဲ့ပြီးစိုးလေးလေးဖြစ်မှဆိုးတယ်အဲကျွန်တော်ကလည်းဒီဘဝဘတ်တူကော်ရက်အဲ့လိုနှစ်ခုအဲ့လိုဖလိုးနဲ့ကျွန်တော်မသွားခြင်းတော့ဟိုကျွန်တော်ဘရိတ်ပိုက်တွေပရီပိုက်တွေကျွန်တော်ထည့်ခြင်းတာနဲ့ကြာနေတာပေါ့လေနော်တချင်းစားသားတချောင်းကပါရှင်းတော့ရာစိတ်ကူးရခြင်းတော့မြန်တယ်အဲဒါပေမဲ့ဟိုတကယ်အာရုံမလာဘူးတကယ်ညှစ်ထုတ်ပြီဆိုရင်မထွက်တော့ဘူးအဲဆိုအာရုံကြာနေတယ်